Facebook မှာချစ်စရာကောင်းတဲ့လှုပ်ဆောင်ချက်တွေအများကြီးရှိပါတယ်အဲ့ဒီအများကြီးတွေကတခုကတော့ကိုလေးစားချစ်ခင်ရတဲ့သူကိုချစ်ခင်မြတ်နိုးရတဲ့သူကိုအကြိုက်ဖြစ်နေသူကိုစိတ်ဝင်စားတဲ့အကြောင်းအရာတွေကိုသာဦးစားပေးဖော်ပြနေတတ်သူတွေရဲ့ post တွေတပ်ပုံတွေဗီဒီယိုတွေကိုအများအားသူတို့ post တွေတင်ချင်းကိုယ့်ရဲ့ wall မှာဦးဖျက်ဖျက်မြင်ရတဲ့ see first ဆိုတဲ့လှုပ်ဆောင်ချက်တစ်ခုပါဝင်ဖြစ်ပါတယ်အဲ့ဒီလှုပ်ဆောင်ချက်အတွက်အရင်တော့ကတော့တမယိုးကြနည်းဖြစ်တဲ့ see first လုပ်မယ်ဆိုရင် Facebook ရဲ့ search box ထဲကို see first လုပ်ချင်သူရဲ့ account နာမည်ကိုရိုက်ထည့်ပြီးနှိပ်ပေးရပါတယ်အဲ့တော့ဒီမှာ gang ကိုရွေးပေးပါမယ်အဲ့တော့ပြီးရင်ဒီ asset 30ကိုနှိပ်ပေးလိုက်ပါအဲ့တော့အဲ့ဒီ gang account ကို following လုပ်ဖို့အတွက်ဒီ following ခလုတ်ကိုနှိပ်ပေးရပါမယ်အဲ့တော့နှိပ်ပေးလိုက်တာနဲ့အောက်မှာ unfollow လုပ်မလား default ငကိုတိုင်းထားမလားဒါမှမဟုတ် see first ထားမလားဆိုပြီးတော့ရွေးပေးရပါအောင်မယ်အဲ့တော့ gang account ကတင်သမျှ post တွေ video တွေမိမိ wall တဲ့ပထမဆုံးထိတ်ဆုံးကနေမြင်စေချင်တော့ကျွန်တော် see first ကိုရွေးပေးရမှာပါဒါကဟိုတုန်းကတစ်ခုချင်းစီ account တစ်ခုချင်းစီရွေးပြီးတော့ see first လောက်ရတဲ့နည်းလေးပါဟာဗျာဒီနည်းကတော့ရှုပ်ပါတယ်တစ်ခုချင်းရွေးရတယ် setting ချေရတာနဲ့ရှုပ်တယ်ဗျာအဲ့လိုတော့မဟုတ်ဘူးတခါတည်းမိတ်ဆွေတငယ်ချင်းခက်များများကိုရွေးပြီးတော့ခက်မှန်မှန်ပဲ see first လောက်ထားခြင်းနဲ့ဆိုရင်ငေါဗျာတငယ်ချင်းခက်များများကိုတပြိုင်နက်ရွေးချယ်ပြီး see first ပြုလုပ်နည်း see first မှာပြန်လဲဖယ်ရှားနည်းဒီအကြောင်းအရာတွေကိုဒီကနေ့ဒီဗီဒီယိုထဲမှာတင်ပြပေးထားပါတယ်။ Gango knowledge sharing ကနေပြီးတော့အပတ်စဉ်နည်းပညာနဲ့ဘုရားဖြစ်ပြတာများကိုတက်ဆက်ပေးလျက်ရှိပါတယ်။ Gango channel ကိုဝင်ရောက်ကြည့်ရှုနေကြတဲ့အသစ်တော်မိတ်ဆွေများအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင်အခုပဲ subscribe လုပ်ပြီးတော့ဘေးနားခေါင်းလောင်းလေးကိုတိကျပေးပါ။ပြီးတော့ရင်ဗီဒီယိုများကိုလည်းပဲ like share comment လေးပြုလုပ်ခဲ့ပြီးတော့အားပေးကူညီဖို့မှာပါရစေ။ဟုတ်ကဲ့ရှေ့ဆက်ကြအောင်မိမိ Facebook ဖွင့်ပြီးအောက်က line 3 line နဲ့ menu ကိုနှိပ်လိုက်ပါ။အဲ့တော့ setting and privacy တဲ့ setting တွေကိုနှိပ်ပါpreferences အုပ်စုတဲကနေပြီးတော့ news feed ကိုနှိပ်ပေးလိုက်ပါသင်ရဲ့ news feed ဒါမှမဟုတ် wall ထဲမှာဦးစားပေးလို့တဲ့ see first ဖြစ်စေလို့တဲ့လူဒါမှမဟုတ် pages ကိုရွေးချယ်ဖို့ရကြက်ပုံပါတဲ့ favorite ကိုနှိပ်ပေးရပါမယ်အပေါ်ဘက်ချမ်းကတော့အရင်ကနေပြီးတော့ see first ဒါမှမဟုတ် favorite လောက်ထားတဲ့လူတွေပါအောက်ဘက်ချမ်းကတော့အခုမှ see first ဒါမှမဟုတ် favorite လောက်ချင်သူတွေဒါမှမဟုတ် page တွေကိုရွေးချယ်ပေးမယ့်နေရာဖြစ်ပါတယ်အဲ့တော့ရွေးလို့တဲ့ account နာမည်ဒါမှမဟုတ် Facebook page ကို add ကိုနှိပ်ပြီးတော့ရွေးချယ်ပေးရမှာဖြစ်ပါတယ်ရွေးပြီးရင်တော့ edit လို့စာတန်းပြောင်းသွားပါလိမ့်မယ်ကျန်တန်ငယ်ချင်းများအားလုံးကိုလည်း see first အတွက်ကို add လုပ်ပေးနိုင်ပါတယ်တပြိုင်နက်တခါတည်းအများကြီးရွေးပြီး see first အတွက် add လုပ်ပေးလို့ရပါတယ်ဒီလိုနည်းနဲ့ see first ဒါမှမဟုတ် favorite user page ကိုရွေးချယ်ပေးနိုင်ပါတယ်ဆောနာကရွေးချယ်လိုက်တဲ့သူတွေယခု see first user page post တွေဖော်ပြခံမဲ့ဆင်းနဲ့ပါလာပါပြီဒီလိုဆိုရင် see first list မှာပါသူတွေရဲ့ post တင်လိုက်တိုင်းကိုကဖြတ်ဖြတ်နဲ့ကြည့်ခွင့်ဖတ်ခွင့်ရမှာဖြစ်ပါတယ်ခင်ဗျာ see first ဒါမှမဟုတ် favorite ကနေပြန်ဖြတ်ချင်တယ်ဆိုရင်တော့ဖြတ်ချင်သူရဲ့ account နာမည်ဘေးဒါမှမဟုတ်လည်း page နာမည်ဘေးမှာရှိတဲ့အဆက်30နေရာကိုနှိပ်ပေးပါအောက်က pop up menu ပေါ်လာပါလိမ့်မယ် see first စင်းကိုဖြတ်ချင်လို့ remove from favorite ကိုနှိပ်ပေးလိုက်ပါဒီမှာငကိုက see first ရွေးထားတဲ့အောက်ဆုံးကလူ see first ကနေပျောက်သွားပါပြီနောက်တူကို see first ကနေဖြောက်ပြပါမယ်ဘေးကအဆက်30ကိုနှိပ်လိုက်ရင်ယခုလို pop up menu ပေါ်လာမယ် remove from favorite ကိုနှိပ်လိုက်မယ်အပေါ်က see first list ကနေဖယ်ရှားလိုက်ပြီဖြစ်ပါတယ်ဟုတ်ကဲ့ပါပြီးပြီဆိုရင်ကျွန်တော်တို့ back ပြန်ထွက်ပြီးတော့မူလ page ကိုသွားလိုက်ပါမယ် see first ဒါမှမဟုတ် favorite လောက်ထားသူရဲ့ post ကိုထိတ်ဆုံးကနေပထမတင်နေခြင်းမိမိရဲ့ news feed ဒါမှမဟုတ် wall မှာပေါ်လာတွေ့ရပါတယ်ဒီနေ့အဖြစ်ကျွန်တော်တို့ friend အများပြားကိုတပြိုင်နက် see first favorite လောက်နိုင်တယ်လို့ပြုလုပ်ခဲ့ပြီးသား see first ဒါမှမဟုတ် favorite ကိုလည်းပဲအလွယ်တကူဖယ်ရှားနိုင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုသိပြီးသားလူတွေရှိတယ်လို့မသိရှိတဲ့သူတွေများတော့လည်းဘုဒ္ဓတာအနေနဲ့တင်ပြပေးခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုနှစ်သက်ဖြစ် like share comment လေးပေးပြီးတော့အားပေးခဲ့ကြဖို့ Gango channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်းမမေ့မလျော့ subscribe လုပ်ပြီးတော့အားပေးခဲ့ကြဖို့နဲ့နောက်ထပ်လာတဲ့ဗီဒီယိုများကိုလည်းဆက်လက်ရှုစားအားပေးကြဖို့မေတ္တာရပ်ခံရင်ပြန်လည်ဆုံစည်းကြပါစို့ကျေးဇူးတင်ပါတယ်